Chapter 7, page number 67, Meditation or Mental Culture. Bhavana. Bhavana ko mental cultureလို့ရေးတာကဘာဝနာကိုပွားများခြင်းအပြင်စိတ်တွေယဉ်ကျေးလာတယ် culture ဆိုတာယဉ်ကျေးတာနော် culture ယဉ်ကျေးမှုတလေထုံးစံကို culture ခေါ် The Buddha said, Buddha ကမိန့်တော်မူခဲ့တဲ့ Bhikkhus Yahandu, there are two kinds of illness. Yoga နှစ်မျိုးရှိတယ် illness ဆိုတာဖျားနာခြင်းဆိုတော့ဒီမှာ yoga လို့ပဲပြန်လိုက်တာပေါ့ yoga နှစ်မျိုးရှိတယ် what are those two အဲ့ဒီနှစ်ပါးဟာဘာတွေလဲ physical illness and mental illness ဘာလို့ yoga နဲ့စိတ် yoga there seem to be peopleလူတွေတချို့ရှိဟန်တူတယ်ဒါမျိုးပြောတယ်နော် seem လူတွေတချို့လူတွေရှိဟန်တူတယ်အဲ့ဒီလူတွေကဘာတူတယ်လဲ who enjoy freedom from physical illness ရုပ်ယောဂါကနေပြီးတော့လွတ်မြောက်ခြင်းကိုနှစ်သက်ကြတဲ့လူတွေရှိတယ်ရှိပုံရတယ် even for a year or two တစ်နှစ်လောက်လွတ်တာတစ်နှစ်လောက်ယောဂကင်းတာနှစ်နှစ်လောက်ယောဂကင်းတာကျော်ပြီးတော့ဆက်သွားပေါ့လေ even for 100 years or more နှစ်တရာလောက်ယောဂကင်းတာဒီထက်ပိုပြီးတော့ကြာတဲ့နှစ်တွေယောဂကင်းတာလောက်ကိုပျော်ရွှင်ဝမ်းသာကြတဲ့နှစ်သက်ကြတဲ့သူတွေရှိတယ် but ဒါပေမဲ့ Bhikkhus Yahandu rare in this world ဆိုတော့ဘာကိုပြောချင်တာလဲနောက်က those ကဘာတူပဲဖြစ်ဖြစ်နော် those are rare in this world ဒီလိုပြောချင်တယ် rare in this world are those ဆိုတာ those are rare in this world rare ဆိုတာရှားပါ in this world ဒီလောကမှာ those အဲ့ဒီလူတွေဘယ်လိုပဲဖြစ်ဖြစ်ပေါ့နော်နောက်ကအဲ့ဒီလူတွေကဘယ်လိုလဲလို့နောက်ကအတူပြုတယ် who enjoy freedom from mental illness နာမ်ယောဂါတွေစိတ်ယောဂါတွေကနေလွတ်ကင်းမှုကိုနှစ်လိုကြတဲ့ပျော်ရွှင်ကြတဲ့ပုဂ္ဂိုလ်တွေတော်နေတယ် even for one moment တခဏလောက်ကလေးတောင်မှ except မှတပါ those who are free from mental defilements ဒီကိလေသာတွေစိတ်အညစ်အကြေးတွေပေါ့လေ defilement ဆိုတာအညစ်အကြေးစိတ်အညစ်အကြေးတွေကလွတ်ကင်းတဲ့ပုဂ္ဂိုလ်တွေကလွဲလို့ခဏလောက်တော့ဒီစိတ်ယောဂကင်းခြင်းကိုခံစားကြရတဲ့ပျော်ရွှင်ကြရတဲ့သူတွေဟာအလွန်နည်းပါတယ်ဒီ those နဲ့နောက်က who relative pronoun သုံးတာကဒီကတ္တပုတ်မှာအထူးပြုပြီးပြောတဲ့စကားတွေများလွန်းလို့ပြောတာနော်ဥပမာဟောဒီမြို့မှာနေထိုင်ကြတဲ့လူကုန်တန်ပုဂ္ဂိုလ်တွေဟာဆိုကြတော့နော်ဥပမာစကားဟောဒီမြို့မှာနေထိုင်ကြတဲ့စကိုင်းမြို့မှာနေထိုင်ကြတဲ့လူကုန်တန်ပုဂ္ဂိုလ်တွေဟာစိတ်နှလုံးကောင်းရှိတဲ့သူတွေကြီးပဲဆိုကတ္တပုတ်ကပဲပေါ့ဒီမြို့မှာနေထိုင်ကြတဲ့လူကုန်တန်ပုဂ္ဂိုလ်ဟုတ်ပြီနော်အဓိကပုဂ္ဂိုလ်ပဲအဲ့ပုဂ္ဂိုလ်ကဘယ်ပုဂ္ဂိုလ်လဲဒီမြို့မှာနေတဲ့ပုဂ္ဂိုလ်နောက်တစ်ခါလူကုန်တန်ပုဂ္ဂိုလ်အထူးပြုတာနှစ်ချက်ရှိတယ်အဲ့လိုကြလို့ရှိရင် those who live in Sakai နာမို့ those who are rich နာမို့ rich men who live in Sakai ဒီလိုမျိုးသွားမှာပေါ့နော်နောက်ပြီးတော့ဒီအတန်းထဲမှာရှိတဲ့စာတော်တဲ့အဝေးရဝေးကလာကြတဲ့နော်ဒီအတန်းထဲမှာရှိတဲ့စာတော်တဲ့ရဝေးကလာကြတဲ့အသက်30ဝန်းကျင်နော်ဓမ္မစရိယပြီးသားနော်ထပ်ပြီးတော့ပြောလိုက်အောင်မယ်ဟောပေါ့တရားကိုအမြဲမပြတ်အားထုတ်နေတဲ့သီလရှင်ဆရာလေးတွေဟာလို့ပြောရင်အထူးပြုတာတွေများလာတယ်အဲ့နေရာဆိုရင် those who ဆိုပြီးနောက်ကဆက်သွားနော်အဲ့တော့
Now the Buddha's teaching, Buddha ye asoma, particularly his way of meditation, particularly his way of meditation. That's what Bhavana Pwamyare Niha aims uti aims are chain the nadi lady chain aim no? Producing a state of perfect mental health. The mental health would be perfect to be that. Say Jamayi, Bizone say Jamayi, no? The Bianasa machines, Bizone say Jamare, a chini, the Kugo, Pisse boy and produce Hotelu de Imabian, Pisse boy and Jive. Eri was a gabale, equilibrium. Equals a diva, equilibrium Zuraga. Ni miare the boss, take the mahia the boss. Name be a channel out solution. The Ichamu. Tranquility, Nyanjamu. Equilibrium, net tranquility, Ichamu, Nyanjamu. Equilibrium no biology. Vow you are Melesero, Nogar and the Adi job. Low shamu, Mashida, you are. No? Obago lemon life, Divago lemon life. Tranquility, low biology, Araga. Tamadi job, say the name be done it out. It is unfortunate that Kamakauna Vedo Pianate or so like the Alubiona the woman. It is unfortunate. Hardly any other section of the Buddha's teaching, hardly Godata, any other section of the Buddha's teaching. The Cha Akankandari. Any other section, Kanganda Behava Pipi of the Buddha's teaching, Buddha ye asoma. Buddha Tayado Dega, the Cha Beganda Bumasu, is so much misunderstood as meditation. Arago, the Waja Donga. Nene cat or within Nene Giano. Hardly Zuraga, Pitam Pike, hardly any other section solution. The Cha Buddha Asoma, a Kanganda Dega, Nene Laube, Nene Laube, Amyai Maho hardly. It's so much misunderstood. There are so much good, the Danji Lido alone, look, they be Yada Lupita, no, no. Misunderstood Nalemu Luede. So much misunderstood go Tita Lapian. A dog Nalemu Luede as meditation. Meditation lo Nalemu adore Luejade. No adore Luede, adore Lueda, adore Shade to the Bone and Ludi Yaba. Let us below the bottom of the Uma Wacha Lejuta. We only have so many teachers. We only have so many teachers. We only have so many teachers. Adi waja, aguma waja was below the wall. Only lepara, na? So many teachers, so Gadinama, Amyadi lo de Bemia. Edila, many teachers. Edila Bemiare, only netted really. Edila Bemiare sayare she. You are in Ditembo, you are a year draga, a cat that she need out, Piojana. No? To do Degaduma, the Degaduma, Jana don't see the same. And there's on Jana Sangaya. Go say I did no sheet in. Time do the Mapala sheet. Jana Naze Lama say I got the Yashasha Baba sheet. No? And I'm you, say I'm Malone Malak. A year to a cant and a lonely others. We only have so many teachers. No? Not good. I only have so much knowledge. I only have so much knowledge, Solution.
ngā mā Buddha te lau bē shi de di the bu ma tat nain daw bu so de thabo no ai do di ma only ne hardly ga thabo tu lo so mien ne no now ga so much ne guna so much knowledge ne da so yin blo phit twa ma le so doဗုဒ္ဓတရားတော်ဒီတဲကတခြားအခန်းကဏ္ဍတွေကိုဘာဝနာလို့သဘောပေါက်ကြတဲ့သူသဘောဘာဝနာမဟုတ်ဘူးလို့သဘောပေါက်တာပဲเนาะ misunderstood ဆိုတော့ဘာဝနာမဟုတ်ဘူးလို့သဘောပေါက်တဲ့သူဟာအတော့ကိုနည်းတယ်နည်းနည်းပဲရှိတယ်ဆိုတဲ့သဘော both by Buddhists and non-Buddhists ယဟန်တွေဗုဒ္ဓဘာသာဝင်တွေဗုဒ္ဓဘာသာဝင်မဟုတ်တဲ့သူတွေ the moment နောက်ပြီးတော့မှအဲ့ဒါကိုပြန်ပြောမယ်နော် the moment the word meditation is mentioned meditation ဆိုတဲ့ဘာဝနာဆိုတဲ့စကားကိုပြောလိုက်လို့ရှိရင် mention တာဒီညွှန်းလိုက်တာပြောလိုက်တယ်နော် one thinks ပုဂ္ဂိုလ်အဲ့ဒီကြားလိုက်တဲ့သူကတွေးတယ် of an escape from the daily activities of life ဘဝရဲ့နေ့စဉ်အလုပ်တွေကထွက်ပြေးတာလို့နော်လွတ်အောင်လုပ်တာလို့ထင်လိုက်ကြတယ် assuming a particular posture ပုံစံ posture ကဒီခန္ဓာကိုယ်အနေအထားကိုပြောတာနော်တစုံတစ်ခုသောခန္ဓာကိုယ်အနေအထားထိုင်ရက်ပဲဖြစ်ဖြစ်ရက်တယ်ထိုင်တဲ့ posture ပေါ့ standing posture ပေါ့အဲ့လိုမျိုးနောက်ယောဂလိုဟာမျိုးအဲ့ဒါမျိုးတစ်ခုကိုဒီလိုနေရမယ်တရားအထုတ်တယ်ပြောရင်ဘယ်လိုသဘောပေါက်လဲတရားအထုတ်တယ်ဆိုရင်သွားထိုင်ဖို့သဘောပေါက်တာနော်အဲ့ဒါမျိုးပေါ့ like a statue ရုပ်ထုတစ်ခုလိုပဲတဲ့ in some cave ဂူတချို့တဲက or cell in the monastery ဘုန်းကြီးကျောင်းတစ်ကျောင်းကအခန်းလေးတစ်ခုတဲကဒီရုပ်ထုလိုပဲ in some remote place remote ဆိုတာဝေးတဲ့နေရာဒါမှမဟုတ် TV တွေဘာတွေမှာ remote control ဆိုတာရှိတယ်နော်အဝေးထိန်းခလုတ်ပေါ့ remote place cut off ဖြတ်တယ် from society ဒီလူအဖွဲ့အစည်းကနေဖြတ်ထောက်ထားတဲ့တချို့နေရာတွေရှိတယ် and musing on muse ကတယ်လီဖုန်းဒီအနောက်ရှက်အဲ့လိုအနောက်ရှက်များတော့ခုနပြောခဲ့တဲ့ဟိုဒီ daily activity တွေကနေရှောင်လွှဲတာကိုမှ meditation လို့ထင်တာနဲ့ဆိုတဲ့ဟာနဲ့သဘောပေါက်တာပါဒါတွေကုန်ပိတ်ဘာမှမလုံးနဲ့စာလည်းမချနဲ့တော့ဆိုပြီးတော့ဆရာတော်ပြောချင်တယ်အဲ့ဒီသဘောမျိုးစာလည်းမချနဲ့တော့ဒီပြင်ဘာမှလည်းမလုံးနဲ့တော့အကုန်လုံးရှောင်တရားပဲထိုင်နေတော့ဆိုတဲ့ပုံစံမျိုးလို့ထင်နေကြတယ်လို့လူတွေကအဲ့လိုထင်နေကြတယ်လို့ဆရာတော်ပြောခြင်းတဲ့သဘောရှိတာပေါ့ကွာရှိလို့လည်းမြတ်စွာဘုရားဟိုဟာဘာတော့အုပ်ထဲသွားတယောက်တည်းတိတ်ဆိတ်တဲ့နေရာမှာသစ်ပင်တမင်အောက်မှာတမင်ငွေထိုင်လို့ပြောခဲ့တာပေါ့ထိုင်နေပါပြီလေနားမလဲဓာတ်တစ်မျိုးလို့ကြားရတယ်တပ်ပင်ညွတ်တညာနော်တပ်ပင်ညွတ်တညာတချို့လူတွေကအဲ့လိုထိုင်နေနေတော့ထိုင်ရအောင်တော့ဒီပြောနေတာအဲ့လိုနေနေရှိတာကြားတော့ထိုင်တဲ့ posture ကျင်းဆုံးဟုတ်တယ်အဲ့တော့မြစီမပฏิပဒါပဲယူတင်တာပါနော်ဒီဆရာတော်ရေးထားတဲ့ရည်ရွယ်ချက်ကိုဘာဘယ်လိုသဘောပေါက်လဲဆိုတော့ဟိုဒီလိုထိုင်မှ
တရားထိုင်တယ်လို့မအောင်မင်းနဲ့မင်းတို့သွားရင်လာရင်လည်းအားထုတ်လို့ရတယ်လို့ဒီလိုမထိုင်ရထိုင်ရမှာကြောက်တဲ့သူတွေကိုတိုက်တွန်းပေးနေတဲ့သဘောနောက်တစ်ခုကဒီလိုပဲထိုင်မှထိုင်မယ်ကျန်တဲ့အချိန်မှာလှုပ်ချင်တာလှုပ်နေမယ်ဆိုတဲ့လူမျိုးတွေကိုတတိပေးတဲ့သဘောနဲ့သူကပြောတာပေါ့နော်ဒါတစ်ဖက်ကလည်းတရားဆိုတာတော်ရဲသွားပြီးထိုင်မှအကောင်းဆုံးဆိုတဲ့ဟာကိုပြောတာဒါနှစ်ခုစလုံးကသူ့အနေနဲ့သူတော့မှန်တာပဲပေါ့အဲ့တော့တစ်ခုခုကို emphasize လုပ်လိုက်လို့ရှိရင်ကျန်တဲ့တစ်ခုကထောင်းသွားတယ်စီးစောလို့ပဲနော်တစ်ဖက်ကိုနင်းလိုက်ရင်တစ်ဖက်ကထောင်းတယ်အဲ့တော့ဟိုဘက်ဒီဘက်မျှလေးပေါ့လေအဓိကရည်ရွယ်ချက်ကဘာလဲဆိုကိလေသာဝေးဖို့ကိလေသာဝေးအောင်ဘယ်လိုပဲနည်းနဲ့လုပ်မလဲတရားသွားထိုင်မှတော်ရဲသွားထိုင်မှရမယ်ဆိုရင်တော်ရဲသွားထိုင်သွားရင်လာရင်နဲ့ကင်းနိုင်တဲ့လူဆိုရင်သွားရင်လာရင်နဲ့လုပ်နော်ဒီလိုလဲရှိနိုင်တာပဲဘယင်လုံနေရနေအမတ်ကြီးရဲ့မှုပြီးရဟန္တာဖြစ်သွားတာမျိုးတွေလည်းရှိတယ်သို့သောအမိကောင်းရတာမျိုးတွေပေါ့အဲ့တော့ပုံစံသေးတော့ပြောရတော့တော့ခက်တာအာပေစကားပြောတာကပြဿနာမရှိဘူးအာပေစကားပြောရင်းနဲ့တစ်ဖက်ကိုပုတ်ခတ်ရင်တော့ပြဿနာရှိတယ်လို့ထင်တာပေါ့ဒါသွားထိုင်နေမှာမဟုတ်ပါဘူးကွာလက်ကားပါဒီနေ့သွားရင်နိုင်လို့ရပါတယ်ဆိုရင်တော့တစ်မျိုးလေတံကမတူလေသွားထိုင်နေမှတရားထိုင်နေလို့မအောင်မင်းနဲ့သွားရင်လာရင်လည်းတရားဘာဝနာပွားလို့ရတယ်လို့အဲ့ဒီလေတံကတစ်မျိုးစကားတော့တူတူပဲနော်လေတံလေးပဲကွာဟုတ်ပြီအဲ့တော့ muse ကဟိုကြံတဲ့ဟာတွေအကုန်လုံးကိုဟောပြန်လာပြန်ဟုတ်ပြီကျန်တာတွေအကုန်လုံးကိုမေ့ထားပြီးတော့တခုတည်းပေါ်မှာဟိုဟာတည်တည်ချာချာစဉ်းစားနေတာကို muse လို့ခေါ်တယ်နော်တခုတည်းမှာသိချာတယ်အဲ့တော့ဘယ်လိုမြန်မာလိုတစ်လုံးနဲ့ပါပြောစိတ်ကူးရင်တာစိတ်ကူးရင်တာလည်းဖြစ်နိုင်တယ်ဟိုစိတ်ကူးရင်တာမဟုတ်ဘဲနဲ့တခုတည်းပဲထိုင်စဉ်းစားနေတယ်ဒါကြပါလို့ဟိုကျန်တာတွေမိထားအိဋ္ဌပဲတွေးနေဆိုတာမျိုးတွေလေသူကစဉ်းစားတဲ့အပိုင်ဘာဝနာထက်စဉ်းစားတဲ့အပိုင်အဲ့ဒါမျိုးလည်းဖြစ်နေတယ်စိတ်ကူးရင်တာလေးရတော့နီးစက်နောက်တစ်ခုနောက်ပြီးတော့ being absorbed in အာယုန်ထဲမှာနစ်မြုပ်နေတာ now some kind of mystic absorbed in နောက်က some kind of mystic ဒီ mystic ကလျှို့ဝှက်နေနေတာ mysterious ဆိုတာပဲ mystery နဲ့ mysterious နဲ့တူပဲ thought ကအတွေးတွေ or trance ကငြိမ်သက်အေးချမ်းမှုပြောရင်ဟိုတမာတိနှစ်ပိုင်းကိုပြောတယ်အဲ့တော့ mysterious thought တို့ mystic thought တို့ကဘာကိုရည်ညွှန်းလဲဆိုတော့ဇင်တွေကိုနည်းနည်းသူစောင့်ထားတာရှိတယ်နော်ဇင်ပုဂ္ဂိုလ်တွေဇင်ဘာသာဗုဒ္ဓဘာသာမှာနီးတစ်ခုပေးတယ်ထိုင်လိုက်ပါထိုင်ပြီးတော့ခွေးမှာဗုဒ္ဓနေချာရှိသလားလို့စဉ်းစားနောက်တစ်ခုကငါမှာဗုဒ္ဓနေချာရှိလားရှိရင်အဲ့ဗုဒ္ဓနေချာဟာဘာလဲလို့ထိုင်စဉ်းစားခိုင်းတာထိုင်စဉ်းစားနေုံပဲသူကမျိုးထိုင်စဉ်းစားနေကျန်တာတွေအကုန်ဘာမှမတွေ့နဲ့ဒါပဲတွေ့အဲ့လိုတွေ့ရင်လည်းတစ်ချိန်ကြာလို့ရှိရင်အသိဉာဏ်တွေပွင့်ပြီးယဟန္တာဖြစ်သွားလိမ့်မယ်လို့ဆိုတယ်ဘယ်လိုဖြစ်တယ်ဆိုတော့ process မပါဘူးနော်အဲ့ဒါမျိုးရှိတယ်အဲ့ဒါမျိုးတွေလုံနေတာလို့ assume ဟိုပါပေါ့ယူဆပြီးတော့နော်ဘာမှတကယ်မလုပ်ရသေးဘဲနဲ့ကြိုတင်ယူဆလေးရှိတယ်တဲ့ meditation လို့ပြောရင်ကျန်တဲ့နေ့စဉ်လုပ်ငန်းတွေအကုန်ဖြုတ်အဲ့လိုပုံစံတစ်ခုနဲ့ထိုင်တော်တယ်သွားနော်ရုပ်ထုလိုနေကျန်တဲ့ကိစ္စတွေအကုန်ဖဲတစ်ခုတွေးနေတာမို့လို့ရှိရင်အဲ့ဒီကိုယ်စိတ်ကိုချုပ်ထားတာမျိုးတွေပေါ့အဲ့လိုပဲထင်တတ်ကြတာပါတဲ့ True Buddhist meditation စစ်မှန်တဲ့ဗုဒ္ဓဘာသာဘာဝနာ does not mean မဆိုလိုဘူးတဲ့ this kind of escape at all အဲ့ဒီလိုလွတ်ချင်းကိုမဆိုလိုပါဘူးအဲ့ဒါလည်းနည်းနည်းတော့အဲ့ဒီစကားကနည်းနည်းလွန်သွားသလားလို့ငါထင်တယ်ဒါပါတော့ဒါမျိုးလုံးဝမဟုတ်ပါဘူးဆိုတော့နာတော်တဲ့သွားတရားအထုတ်တာကိုပယ်မြစ်တဲ့သဘောရှိတယ်နော်ဖះကိုယ်တိုင်ခွင့်ပြုခဲ့တာရှိတာလားThe Buddha's teaching on this subject
မြတ်စွာဘုရားရဲ့ဒီကိစ္စနဲ့ပတ်သက်တဲ့ subject ကဒီ meditation subject ကိုပဲเนาะဒီအကြောင်းအရာနဲ့ပတ်သက်တဲ့မြတ်စွာဘုရားရဲ့အဆုံးအမကို was so wrongly understood မှားအတော့ကိုမှားနားလည်ကြတယ် or so little understood အတော့ကိုပဲနည်းနည်းလေးသဘောပေါက်ကြတယ် that in later time နောက်ပိုင်းအချိန်တွေမှာ the way of meditation the bhavana nidhi deteriorated ပါတော့ကြာဆင်းသွားတယ်နောက်က degenerated ဆိုတာကဘာဖြစ်လဲနောက်ပြန်ဆုတ်သွားတယ်လို့ပြောချင်တာ into a kind of ritual ကိုဘယ်လိုသဘောပေါက်မလဲ ritual ဆိုတာဆိုကြပါစို့မဟာယာနမှာရှိတယ်ကိုထေရဝါဒတော့မပြောတော့ပါဘူးမဟာယာနမှာရှိတယ်မတ္တယလက်ဦးလေးချီဒုထောက်ရှေ့ကိုကုန်းဝတ်ချပြီးရင်ပြန်ပြီးတော့ဒုထောက်မတ္တယကုန်းဝတ်ချတရားရှိချိန်လုပ်လို့ရှိရင်ဒီနေ့တရားရှိချိန်လုပ်ရင်10နှစ်ဆိုရင်ဘယ်လောက်ဒါမျိုးတွေနောက်တိဘက်မှာဖျားပေးမှာဟိုပါလေး prayer wheel လို့ခေါ်တယ်ဝါလို့ဘာလို့လဲလောက်တာတချို့လည်းကြီးနဲ့လောက်တာတိုင်လေးတွေမှာဟိုဘောနဲ့တက်ထားတဲ့အဝိုင်းလေးတွေရှိတယ်အဲလူတွေကအဲ့ဒါလေးကိုထိပြီးတော့အဲ့မှာဆူတောင်းစာတွေရေးတာအဲ့ဒါလေးကိုထိပြီးတော့သူကဖះကိုပတ်နေတာတပတ်ပြီးတပတ်သူကလက်နဲ့ပုတ်ဆွဲသွားတဲ့အခါကျတော့အဲ့ဒါလေးတွေလဲကြရင်ခဲ့အဲ့လိုများလဲနိုင်လို့ရှိရင်သူကတဏှာကမြန်လွတ်တယ်လို့ဆိုတယ်ဒါမျိုးလေနောက်ရှိသေးတယ်လူသေးလို့ရှိရင်ဘာလုပ်လဲဆိုတော့လူသေးလို့ရှိရင်အဲ့ဒီလူကိုဒီဘက်မှာတော့ဆိုတာဒီဘက်ဟိုလူမျိုးတွေဒီဘက်မှာနေကြတော့ဟိုးတောင်အမြင်ကြီးပေါ့အဲ့လူသေးအလောင်းကိုတင်သွားပြီးတော့အကုန်လုံးတော့ဟုတ်ပုံမရပါဘူးတင်သွားပြီးတော့အဲ့လူကိုအသားတွေပါလေအယိုးတခြားအသားတခြားပြောင်းလှီးပြီးတော့အဲ့မှာရှိတဲ့လက်ဓာတ်တွေကိုကျွေးလက်ဓာတ်တွေကဘယ်လိုကျွေးလဲဆိုတော့အဲ့လူလက်ဓာတ်တွေကဟိုးကောင်းကင်အမြင့်ကြီးကိုပြန်တာအဲ့တော့အဲ့ဒီလူရဲ့ spirit ဟာဝိညာဉ်ဟာကောင်းကင်ဘုံအထိရောက်သွားတယ်။နောက်တစ်ခုကသူတို့တောင်းနေပေါ်ကနေပြီးတော့ဒီ prayer ဆိုတာဆုတောင်းစာတွေအဲဆုတောင်းစာလေးတွေကိုစပိုက်အပိုင်းလေးတွေမှာလှလှလေးတွေမှာရေးပြီးတော့တောင်းနေပေါ်သွားပြီးတော့ဒီလိုပြစ်လိုက်လို့ရှိရင်အဲဒီ prayer ဟိုအဝတ်ပိုင်းလေးပဲဖြစ်ဖြစ်အဲ့ဒါလေးကလွန်းဟိုတိန်နေလဲရောက်သွားသူကတောင်းနေကတိန်နေပါမှာတိန်နေလဲမှာဟုတ်တောင်းနေကဆိုတော့အဲ့ဒီလိုမျိုးလောက်တာတွေက ritual နော်ရှိတာပေါ့ဟိုရဟန်းကုံတော်ကိုခုနအခုငါပြောတာလည်းဗုဒ္ဓဘာသာပဲလေမဟာယာနတွေဒီထေရဝါဒမှာလည်းရှိတာပဲအရဟံကုံတော်ကိုဇေတီပုံပတိစိတ်နည်းတို့ကိုနှဝင်းတို့ဒါ ritual တွေပေါ့ဘုန်းကြီးပြန်မှာဟိုအေးရင်ကျူတာရှိသေးတယ်ဘုန်းကြီးပြန်မှာပွဲတို့ဘာလို့ညာတို့ထည့်ပြီးတော့ဘုန်းကြီးကမသိတဲ့ရွာကာလာသားတွေကပြောတယ်ဘုန်းကြီးကလည်းငယ်ရှိသေးတော့ဘယ်တော့သေးပါမလဲမသိငါတို့ပွဲမကြည့်ရတာလက်ရှာပြီးတယ်အဲ့လိုဖြစ်နေတယ် ritual တွေညနောက် ceremony အခမ်းအနားတွေနော်ဘာသာရေးအခမ်းအနားတွေ almost technical in its routine ကအစီအစဉ်နော် technical ဆိုတော့သူကပုံစံစနစ်ကျတယ်ဟိုဟာဘယ်လိုလုပ်ရမယ်ဆိုတော့ဒါကတော့ကားတစ်စီးလုပ်တယ်လို့မျိုးတွေကိုတစ်လုံးလုပ်တယ်လို့သိပ္ပံပညာစမ်းသပ်မှုတွေလုပ်တယ်လို့မျိုးဒါအကိုစနစ်တကျဟိန္ဒူမှာဆိုပို့ဆိုတယ်လူနှစ်ယောက်မင်္ဂလာဆောင်ရင်အဲဒီလူနှစ်ယောက်ကဘယ်လိုယောက်ျားကညာဘက်ကမိန်းမဘယ်ဘက်ကလက်ချင်းချိတ်ပြီးတော့အဲဒီမှာဘယ်လိုကျိုးနဲ့ချီပြီးတော့အဲ့ဒါမီးပုံကိုဘယ်နှခေါက်ပတ်မယ်မီးပုံကထည့်ရမယ်ထင်ရပါအမျိုးအစားဒါမျိုးတွေစနစ်တကျအကုန်လုံးအသေးစိတ်ပြထားတာမျိုးတွေအဲ့ဒါမျိုးပါဒီ almost technical ဖြစ်တာနော်အဲ့ဒါမျိုးမလုပ်ရင်သူကမနေနိုင်မထိုင်နိုင်ဖြစ်ကြရောဒါတခုခုတော့မှားသွားပြီအရှင်ခွင့်လွှတ်တော်မူပါဆိုတာမျိုးဖြစ်တာအဲ့တော့နောက်ပိုင်းကျတော့နားလည်မှုတွေလွဲပြီးနောက်ပိုင်းကျတော့ဘာဝနာဆိုတာကိုအဲ့လို ritual တွေနောက်တော့ပူဇော်ပါဒမှုတွေလို့ဆိုကြဆိုနော်ပူဇော်ပါဒမှုတွေအခမ်းအနားတွေပုံစံအဖြစ်
Most people are interested in meditation or yoga. Bhavana yoga ko in order to gain some spiritual powers. The mystic power, like the third eye. Third eyes are the third eyes are not missing the lower bamino. Yashi Yam to the Mina. Third eyes of Mamia de Haripian. Wisdom eyes upon you. They were Saku. Yoga got to share yoga ye Muyin Boga. Use up. Yablet the Chang, Sagwen, user. User got a David and muted. User yogi Atochin. Not to user yogi Shinjin. Shinjin no le David. Atochin no le David. So just use the diesel in the Mubian Luya. Ato ilo le bioluya, Shin ilo le bioluya. The Kunatiku bound to a light up with Joseph Bile. Now the junior is Ato ilo dona, she died of Wajago Jibilo Toa. A day better of Pituale Soro. The Ato de Sode Hago, July Luchin, Jusa Ato Bubu, July Luchin, Yoga Soda, Jusa Ato de Ajin, Yogi Soda, Jusa Ato de Zu. Yogi do Soraga, Pavana Diago, Jusa Pomia Ato Nijado Dudo. Amo Shishi Biologin, Lova Ninyam, Doda Ninyam, Moha Ninyam, Kamondo, Petibago, Jinjan, Jogo, Pamia, Atoja, Gondo, Tudos, and Bayeza, and Bondo, Panya Body. I don't know Yogi God. Now, Yosati Yoga, Shin, so that David Jalo, Onea, another Wadama Pure, Ada Ajine, Ada Aziline, Universal Soul, Individual Soul, Naku, Piambiro, Bounce at Dora. User, Nakupian Biro Bounder. I look bound to our Jene and Jingu, Yoga Jingo. Yoga Jinsura, Yoga Suravi, a Jindaku, Adi a Jinha, the girl 2 years bingo the war, they pay Yasolution. Pavana dea Pamia Atomu to Kube. Pay Atalu Atonizura Mutiosi, Pavana Atomu to Kube. Those are Eddie a Jingo, Sabido Jindone Bogori, a Usaga, the individual soul or universal soul, and bound me to our South Jin a Jimu Pillow. Now, Banjaro Yoga solution, Eddie Ada Nakupian bound on Jin a Jinlo, Luria Pillow. Adamlo Boda Badama, Yoga so a Jimu, Madono, and Pavana so a Jin. Bhavana so that's how we don't like that. Buddha my yoga to biology, do the Adi yoga la lutino. Come yoga to Mutomu, Bhavana to third eye na the Devasakulu Hamina, which others do not possess. The cha Pogo de Mashide, Mapaine, Dadia near Lomu, Tuzane, Swan Indi, Yabu Adwet. You were Jared. The Roman Ludia, Yoga Genoshin, Dari Yachin. So, Bodabada, no Bodabada, Tirawana Malaysia, no? Metato Yudes or them. But Nakau you in Papi Bazi. Go no one say Lucin, but never being Papi Chena, Tiba Chena, are to get Pujari, a Papi and a Papi Dollars. Now, there was some time ago, longer a chain, there was a Buddhist nun, Yahan Madavashigere, in India, who was trying to develop a power to see through her ears. To my nadi net, the mean nine swan article. Ya, Juza needed. The last in the Bashigere. Yes, in Nana, no, none in
While she was still in the possession of the power of perfect eyesight, the perfect eyesight, Messi Ami Kong Ni Dide a chain mabe, Nane Mina Jusan. This kind of idea, Dilo use Samuel, and you did open up your head, low channel, the exclamation mark with the Jamia. Ari Halia Babel, oh, Amber, she be like the gas of the leaf and by. Not to the like that, and then the Biomle, ionical tomo. No, then you have your genetic policy. This kind of idea, Dilo Yusa Muha, is nothing but spiritual perversion. Perversion, Tenya Wibalata, no? Wibalata, I don't. Nan Dokodra Yesaya, I mean, Mayim Popia Mube, Mobia Mua Levi the Chabama Mashibu. It is always a question of desire, thirst for power. Swan Adigo, Temet down down, thirst Gale, Nam down down, or desire Gale Lucina, Eri Piatana, very near. Power. The word meditation is a very poor substitute for the original term bhavana. Bhavana so the muyin book to it. Substitute kabaro. Asatura. A poor substitute in the Pelupium. Pure thing Macau de Lupiamuka. They ma piece on it. Diagot of senior Asato Muso. Pawanago meditation Asatoin, the Galone Asatoin. Mapizo, Tamil poor substitute. Which means Eri Pawana means culture, Yinjimu or development, Puamyamu. That is mental culture or mental development. Nandayari Yinji Lao, Sati Yinji Lao, Sati Dubwa Lao. Ato Muko, Bawanalu Korada. So, Baladiga Kamatan by Maro, Bawanao, Debe Quenashi, the Bawanago, who Puamia, a Jujizuri, Mialu, Puamia Tin, Puamia Tailule, Eri Jinzingo, Bawanalu Korede, a Jumialu Jinden, no? Bawana. Nadakua, Jimbilu Shin. Saka, Jintin the Jamule, Pavana look for it. We meet the Nama, but a Mauzum Pian, low being Tata Bow, looked in the Jamulu, Pavana look for it. Then the Buddhist Pavana, Buddha Badami, Pavana, so there's a properly speaking, or Jajanana, Didi Chaja Pioame Suyin, no, properly speaking, so Didi Chaja Pioame Suyin. Buddhist Pavana is mental culture. Say in the full sense of the term. Wahara a depe a bit of Congo, you like me so say by Zaya Yinjin. It aims Eri Bhavana Uditare at cleansing the mind, the Seiko clean the alien clean eye, Shendo Mola, no? Dan Shendo cleansing the dancing on low. A cleansing of impurities. The Nijiri Gani Sego, Danshin Senjia Lopo Uditare, or disturbances. And now Shediga looking out loda, such as lustful desire. Yaga ne Nikade Dojimude hatred. Dodade, ill will, Biabadade. Indolence kababale. There are two forms of meditation. Meditation on the Namushide. One is the development of mental concentration. Say ye dinyengo, Pamya atochin, of one pointedness of mind. Say ye ayun tukurema dijengo, Pamya atode pongzel. By various methods, Nibao Myaswane prescribed in the text, Janzari Rema, Pobiatare Adai.
leading up to the highest mystic statesကိုဇန်လို့ပဲပြောလိုက်မယ်နော် such as the sphere of nothingness ဒါကဟိုနတ္ထိဘောပညာကိုအောင်ပြီးတော့ဆိုတော့အာကိဉ္စညာယတနာဇန် or the sphere of neither perception nor non-perception ပညာရှိသည်လည်းမဟုတ်မရှိသည်လည်းမဟုတ်ဆိုတော့နေဝတညာနာတညာယတနာပုံအဲ့ဒီပုံမျိုးကိုရတဲ့အမြင့်ဆုံးပုံမျိုးကိုဥတည်သွားတဲ့ဘာဝနာတွေဖြစ်တဲ့ all these mystic states ဒီလိုဘာဝနာမျိုးဟာ according to the Buddha မြတ်စွာဘုရားရဲ့အလိုအရ are mind created စိတ်ကဖန်ဆင်းတာပါ mind produced စိတ်ကဖြစ်စေတာပါ conditioned သင်္ခတတရားတွေပါ they have nothing to do with reality truth nirvana အဲ့ဒီဇန်တရားတွေဟာအမှန်တရားသစ္စာတရားနိဗ္ဗာန်နဲ့ပတ်သက်ဘာမှမပတ်သက်ဘူးတဲ့ this form of meditation existed before the Buddha ဒီလိုဘာဝနာပုံစံမျိုးဟာဘုရားမပွင့်ခင်ကတည်းကရှိခဲ့ပါတယ် hence it is not purely Buddhist ဒါကြောင့်မလို့အဲ့ဒီဘာဝနာပုံစံဟာဗုဒ္ဓဘာသာစစ်ကြီးတော့မဟုတ်ဘူး but it is not excluded from the field of Buddhist meditation ဒါပေမဲ့လည်းဘာဝနာရဲ့ဗုဒ္ဓဘာဝနာ meditation ကျင့်စဉ်ကနေပြီးတော့နယ်ပယ်တွေကနေပြီးတော့ဖယ်မထားဘူးတဲ့ however အဲ့ဒီလိုဖယ်မထားပေမဲ့ it is not essential for the realization of nibbana ဘာပြောလဲနိဗ္ဗာန်ကိုမြတ်မပွေဖို့ရန်အတွက်မရှိမဖြစ်လိုတာတော့မဟုတ်ဘူး the Buddha himself before his enlightenment သူသဗ္ဗညုတဉာဏ်ကိုရဟတမေဉာဏ်ကိုမရခင်မှာဗုဒ္ဓကိုယ်တိုင်ပဲ study these yogic practices ဒီယောဂကျင့်စဉ်တွေကိုကျင့်သုံးခဲ့တယ် under different teachers ဆရာပေါင်းများစွာရဲ့လက်အောက်မှာ and attain to the highest mystic states ဇန်တွေကအမြင့်ဆုံးဇန်အဆင့်တွေကိုရခဲ့တယ် but အဲ့လိုရခဲ့ပေမဲ့ he was not satisfied with them အဲ့ဒီဇန်တွေနဲ့သူရခဲ့တဲ့ဟာတွေကိုကျင့်နှံ့မှုမရှိဘူးတဲ့ because အကြောင်းက they did not give complete liberation လုံးဝလွတ်မြောက်ခြင်းကိုမပေးတဲ့အတွက်ကြောင့် they did not give insight into the ultimate reality ပရမတ္ထသစ္စာကိုသိမြင်တဲ့ပညာကိုမပေးတဲ့အတွက်ကြောင့်ပဲတဲ့ he considered these mystic states မြတ်စွာဘုရားဟာဒီဇန်တရားတွေကိုယူဆတာ only as happy living in this existence ဒီဘဝမှာပျော်ပျော်နေခြင်း or peaceful living ဒီဘဝမှာငြိမ်းငြိမ်းချမ်းချမ်းနေခြင်း and nothing more တခြားဘာမှမဟုတ်ဘူးလို့ယူဆခဲ့တယ်ဟုတ်ပြီနော် he therefore discovered the other form of meditation known as vipassana ဒါကြောင့်မလို့မြတ်စွာဘုရားဟာတခြား meditation ပုံစံမျိုး vipassana ဆိုတဲ့ vipassana လို့သိကြတဲ့ဘာဝနာပုံစံတစ်မျိုးကိုတွေ့ရှိခဲ့တယ် insight into the nature of things အဲဒီဘာဝနာသည်ဓမ္မတည်းရဲ့တဘာဝကိုအတွင်းကနေမြင်ခြင်းနှင့်ထွန်းထွန်းပေါက်ပေါက်မြင်ခြင်းပေါ့ leading to the complete liberation of mind ဒီစိတ်ရဲ့လုံးဝလွတ်မြောက်ခြင်းကိုဥတည်နေတယ် to the realization of the ultimate truth nirvana နိဗ္ဗာန်ဆိုတဲ့ပရမတ္ထတရားကိုမျက်မှောက်ပြုဖို့ရန်ဥတည်နေတယ် this is essentially Buddhist meditation ဒါကဗုဒ္ဓဘာသာဗုဒ္ဓ meditation ပဲဖြစ်ပါတယ်ဒီဟာပဲလို့ဆိုကြဆိုနော် essentially ဒီဟာဒီကပဲဗုဒ္ဓဘာသာ meditation ဖြစ်တယ် Buddhist mental culture ဗုဒ္ဓဘာသာစိတ်ယဉ်ကျေးမှုကိုပြိုထောင်ခြင်းဖြစ်တယ် it is an analytical method အဲ့ဒါကခွဲခြားစိတ်ဖြာတဲ့နည်းပါ based on mindfulness awareness vigilance observation mindfulness ကသတိပဲ awareness ကလည်းသတိပဲ vigilance ကဝိရိယပဲနော် observation ကစူးစမ်းလေ့လာဖို့ဘာခေါ်မလဲတဘာဝအတိုင်းအတ္တဆွဲငါဆွဲမပါပဲနဲ့ကြည့်မှုကို observation ခေါ်တယ်နော် observation of the right ပါတယ် observation ဆို observe လုပ်တယ်ဆိုတာကိုယ်နဲ့မဆိုင်တယ်လို့ကြည်တာမျိုးတွေလေဆိုကြတော့ဒီအခမ်းအနားတစ်ခုလုပ်နေတယ်အဲ့အခမ်းအနားတွေကို observe လာလုပ်တယ်ဆိုတော့ဒီထဲမှာ participate မလုပ်နော်ဒီထဲမှာ participate မလုပ်ဘဲနဲ့လာကြည့်အောင်လေ့လာတာကို observe ခေါ်တယ် participate လုပ်ရင်တော့အဲ့ဒီပါသွားပြီဒီဝိပဿနာမှာ participate ဘယ်လိုလုပ်သလဲဆိုတော့ဆိုကြတော့
ခြေထောက်ကသူ့အတူနားတာကိုငါနာတယ်လို့ဝင်ပါအဲ့ဒါ participate လုပ်တယ် observe လုပ်တာကြတော့ဘာဖြစ်လဲခြေထောက်ကနားတာသူနားတာကိုနားတဲ့အတိုင်းကြည့်နေကိုယ်နဲ့မဆိုင်သလိုအဲ့ဒါကြမှာ observe လုပ်နော်အဲ့ဒါမျိုး observation ခေါ်တူလေခွဲခြမ်းစိတ်ပြတာက observe လုပ်ပြီးတော့အဲ့လို observe လုပ်တာကဘာလဲဆိုတော့ကိုယ့်ရဲ့အတ္တကိုခွာထားတာနော်ငါနာတယ်လို့ယူဆလိုက်ရင်ဘာဖြစ်လဲငါပါသွားပြီအဲ့လိုငါနာတယ်မဟုတ်ဘဲနဲ့နာတယ်လို့ပဲမှတ်လိုက်တာဟာဒီ observe လုပ်တာအဲ့လိုမှတ်လိုက်တဲ့ဟာမှာတစ်ဖက်ကလည်းပါလဲဆိုတော့အဲ့ဒီနာကျင်ခြင်းသဘောတရားဟာဘယ်လိုရှိသလဲအမြဲတမ်းဖြစ်နေတာလားဖြစ်ပြီးရင်ပြတ်သွားတာလားနည်းနည်းလေးနာတာလားများနာတာလားဒါဒုက္ခလားဒုက္ခလားအဲ့ဒါမျိုးကို analyze လုပ်တော့ခေါ်တာခွဲခြမ်းတာဒါလည်းပါဒါပညာရဲ့သဘောတရားနော် observe လုပ်တယ်ဆိုတဲ့သဘောတရားကဘာလဲဆိုတော့အတ္တကိုခွာထားတာပြောရင် attachment ကိုခွာပြီးကြည့်တာအာလောဘနဲ့ကြည့်တာတို့ဘာဝနာကျင့်စဉ်မဟုတ်တဲ့နေ့စဉ်ပုံမှန်ဘဝတွေမှာနေရာတကာဒီ attachment လေးအမြဲပါစားလဲငါစားတယ်ဟုတ်တယ်မလားအခုစားတင်လဲငါစားတင်တယ်အဲ့လိုမျိုးလေးတွေရှိတယ်လေဒီလိုစားတင်တဲ့နေရာမှာကြတော့ဘာတစ်ခုကောင်းလဲဆိုတော့ဒီရသဖြင့်မေ့နေတာရှိတယ်ငါတင်တယ်ဆိုတာလေဒီထဲမှာစားထဲမှာအောင်ရောက်ပြီးတော့ပြောတယ်နောက်စားတာကြတော့ဘာဖြစ်လဲရှားပေါ်မှာအရသာလေးရှိသွားရင်ဒါကောင်းလိုက်တာဒီလိုဖြစ်တာနော်ကိုယ်ကငါကြိုက်တယ်ဆိုတာမျိုးတွေအထိရောက်သွားအဲ့ဒါမျိုးလေးတော့ကြွားတာပေါ့ဒါပေမဲ့ဘာဝနာကြတော့ဒီလိုစာသဘောမျိုးလေ့လာစဉ်းစားနေတာမဟုတ်ဘဲနဲ့ဒီကိုယ့်ရဲ့တဏ္ဍာမှာဘာတွေဖြစ်နေတယ်လဲဆိုတာကိုခွဲခြမ်းစိတ်ဓာတ်ချင်း analyze လုပ်တာအဲ့တော့ analytical method ကတတိတို့ဝိရိယတို့အဲ့ဒီလိုအတ္တကင်းတဲ့စူးစမ်းတဲ့ပညာတို့မှာမူတည်တယ်လို့ပြောချင်တယ်နော် It is impossible to do justice to such a vast subject in a few pages in a few pages ဒီစာမျက်နှာအနည်းငယ်အတွင်းမှာနော် It is impossible မဖြစ်နိုင်ဘူးတဲ့ to do justice အဲ့ဒီတော့လေးကောင်းတယ်နော် justice ကဘာတို့ပါသိတာလဲတရားမျှတာပြောရင်တော့ဒီမှာ to do justice ဆိုတာတရားနိလန်းကြအောင်သိချအောင်ကြာနာတာမျိုးနော်အဲ့လိုမလုပ်နိုင်ဘူးလေ to such a vast subject ဒီလောက်ကျယ်တဲ့ဘာသာရဲ့ဒီလောက်ကျယ်တဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့ဒီစာမျက်နှာလေးနည်းနည်းလေးနဲ့ပြည့်စုံအောင်ပြောဖို့ဆိုတာမဖြစ်နိုင်ဘူးလို့ပြောချင်တယ်နော်အဲ့တော့ဒီဟာမျိုးကိုဘယ်လိုပဲမှတ်ထားမလဲ It is impossible to do justice ဒါဆိုရင်ပြည့်စုံအောင်လုပ်ဖို့မဖြစ်နိုင်ဘူးဒီလိုကတော့တွေ့မှတ် However အဲ့ဒီလိုပြည့်စုံအောင်ပြောဖို့မဖြစ်နိုင်တော့လဲ an attempt is made here ဒီနေရာမှာအခုဒီစာအုပ်ထဲမှာပေါ့နော်ကြိုးစားမှုတစ်ခုကိုတော့လုပ်ထားပါတယ်တဲ့ to give a very brief and rough idea အလွန်ကျဉ်းပြီးတော့ခက်ကြမ်းကြမ်းအယူဆ of the true Buddhist meditation true Buddhist meditation ကဝိပဿနာကိုပြောနေတယ်နော်စစ်မှန်တဲ့ဗုဒ္ဓဘာသာ meditation ဝိပဿနာနဲ့ပတ်သက်တဲ့အယူအဆကိုခက်ကြမ်းကြမ်းခက်ကျဉ်းချင်းပြောဖို့တော့ကြိုးစားထားတယ်တဲ့ A true Buddhist meditation ကို mental culture or mental development ဒါရတော့ပြန်မပြောတော့နော် in a practical way လက်တွေ့ကြတဲ့နည်းတစ်ခုနဲ့ပြောထားတာဒီနေ့လောက်ပဲတော့နော်